ဆွေးနွေးပွဲမှာပထမဆုံးကုလသမဂ္ဂဆိုင်ရာအီတလီနိုင်ငံသားအမတ်ကြီးမော်ရီဖီရိုမာဆာရီကမြန်မာနိုင်ငံနဲ့ပတ်သက်ပြီးကုလသမဂ္ဂရဲ့ရှုမြင်တွေကိုတင်ပြမှာဖြစ်တယ်လို့ပြောပါတယ်။အမတ်ကြီးကကုလသမဂ္ဂရဲ့ဆောင်ရွက်ချက်တွေကြောင့်မြန်မာနိုင်ငံအရေးမှာနိုင်ငံကြီးအများအပြားကစိတ်ဝင်စားပါဝင်လာပါတယ်။ဒါပေမဲ့မြန်မာနိုင်ငံအရေးမှာဗီတိုအာနာတိုင်ထားတဲ့နိုင်ငံကြီးနှစ်နိုင်ငံကပဲနှောင့်နှေးအောင်လုပ်နေတာလို့ပြောပါတယ်။ဒီအခြေအနေတွေရကုလသမဂ္ဂဟာကြီးညာချက်တွေပဲထုတ်နေရတဲ့အခြေအနေဖြစ်လာသလိုလောက်ရကန်ရလာမှလည်းအကန့်အသတ်နဲ့ဖြစ်လာပါတယ်။တစ်ထဲလက်ရှိမြန်မာနိုင်ငံရဲ့အခြေအနေဟာနိုင်ငံတကာရဲ့ဗဟိုချက်မှရှိမနေတာကြောင့်မြန်မာနိုင်ငံအရေးဟာရှေ့ကြာနေဦးမှာဖြစ်ပြီးရေတိုဖြည့်ရှင်းမှုအခြေအနေမပြီးပါဘူးလို့ပြောသွားပါတယ်တစ်စက်တည်းအမျိုးသားညီညွတ်ရေးအစိုးရအပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာနဝန်ကြီးဒေါက်တာဆာဆာကဝိုင်းဝန်းပံ့ပိုးသူများနိုင်ငံများကိုကျေးဇူးတင်တဲ့အကြောင်းပြောဆိုခဲ့ပြီး The courageous people of Burma have made it clear that they will not surrender and they will never give up. The spirit revolution of Myanmar continues until we achieve our freedom.မြန်မာနိုင်ငံသားတွေရဲ့တတ်တီကတော့စစ်ပုံကျုပ်တွေကိုရှင်းလင်းစွာပြသပြီးဖြစ်ပါတယ်။သူတို့ကိုဒူးမထောက်လက်မမြောက်ပါဘူးဆိုတာပါ။မြန်မာနိုင်ငံသားတွေရဲ့မေဦးတော်လှန်ရေးဟာအောင်ပွဲရတဲ့အထိဆက်ပြီးသွားမှာဖြစ်ပါတယ်။ရည်မှန်းချက်ထားတာကတော့အာရှမှာ Federal Democracy နိုင်ငံသစ်တစ်ခုပေါ်ထွန်းလာရေးပဲဖြစ်တယ်လို့စစ်အာဏာရှင်ကိုအပြေးတိုင်ချေမှုန်းနိုင်မှုဖြစ်ပါတယ်။အဲ့ဒါလို့ပြောဆိုသွားသလိုမြန်မာနိုင်ငံကိုကမ္ဘာကယူကရိန်းကိုကူညီသလိုအကူအညီပေးဖို့တောင်းဆိုလိုက်ပါတယ်။တစ်စက်တည်းလူ့အခွင့်အရေးဆောင်ရွက်နေတဲ့အာဆီယံအမတ်များအဖွဲ့ APHR ဥက္ကဋ္ဌချားလ်ဆန်ဒီယာဂိုကမြန်မာနိုင်ငံအရေးဟာအချိန်ဆွဲနေလို့မရတော့ဘူးအချိန်သိမ့်မကြံတော့ဘူးလို့ပြောဆိုနေချိန်မှာပဲပြီးခဲ့တဲ့အပတ်ကဘန်ကောက်မြို့မှာမြန်မာနိုင်ငံနဲ့ပတ်သက်တဲ့ဆွေးနွေးပွဲတစ်ခုလုပ်သွားပါတယ်။အဲ့ဒါကတော့ကိုဂျိုးစေဘွားကြီးတဲ့နိုင်ငံတချို့ရဲ့It was organized by the interim government of Thailand and was supported by the Chinese, including the Indians and the chairman of the Nippon Foundation from Japan and other like-minded countries. ဒီစည်းဝေးကိုထိုင်းနိုင်ငံဆောင်အစိုးရကတရုတ်အစိုးရအကူအညီနဲ့ဆောင်ရွက်တာဖြစ်ပြီးအိန္ဒိယနဲ့နီဖွန်ဖောင်ဒေးရှင်းတို့ပါဝင်ပါတယ်။အာဆီယံနိုင်ငံတွေဖြစ်တဲ့အင်ဒိုနီးရှား၊မလေးရှား၊စင်ကာပူနဲ့ဖိလစ်ပိုင်နိုင်ငံတွေမတက်ပါဘူး။ဒီစည်းဝေးရဲ့ရည်ရွယ်ချက်ကအာဆီယံသဘောတူထားတဲ့အချက်၅ချက်ကိုချိုးဖျက်ဖို့ပဲဖြစ်ပါတယ်။ဒီအချက်၅ချက်နဲ့ပတ်သက်ပြီးတရုတ်အပါအဝင်ကမ္ဘာကသဘောတူထားပြီးဖြစ်ပေမဲ့အခုတော့တရုတ်နိုင်ငံဟာသဘောထားပြောင်းသွားပြီးသူနီးသူဟန်နဲ့စစ်ကောင်စီကိုချဉ်းကပ်နေပါတယ်။သူတို့ဟာလူသတ်မှုကျူးလွန်နေတဲ့စစ်တပ်အာဏာဆက်ပြီးယူနိုင်အောင်ဆောင်ရွက်နေတာဖြစ်ပါတယ်။မျိုးတော်လန်ရင်းနဲ့ပြည်သူတွေရဲ့ဆန္ဒကိုသေးသိမ်အောင်လုပ်နေပါတယ်။ဒါကြောင့်ဒီမိုကရေစီကိုမြန်လို့တဲ့နိုင်ငံတွေအနေနဲ့မြန်မာပြည်သူတွေရဲ့ဆန္ဒဖြစ်မြောက်ဖို့အန်ယူဂျီအစိုးရကိုအသိအမှတ်ပြုဖို့လိုနေပြီလို့ပြောသွားပါတယ်ဆက်လက်ပြီးမြန်မာနိုင်ငံတွင်းကပို့မျိုးသားဖက်ဒရယ်ကောင်စီဥက္ကဋ္ဌခွန်မြင့်ထွန်းကပါဝင်ဆွေးနွေးသူတွေကိုကျေးဇူးတင်ကြောင်းပြောကြားပြီးမြန်မာနိုင်ငံသားတွေအနေနဲ့နိုင်ငံတကာကပြစ်ပယ်ထားတယ်လို့ခံစားနေရပါတယ်လို့ပြောပါတယ်တကာကကျွန်တော်တို့ပြစ်ပယ်ထားတယ်ဆိုတော့အမြင်နဲ့ကျွန်တော်တို့မှခံစားနေရတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ဆွေးနွေးပွဲကိုတက်လိုက်တဲ့အခါမှာကျွန်တော်တို့အနေနဲ့နှမျိုးတွေ့ပါတယ်ကျွန်တော်တို့တိုင်းပြည်မှာအချို့သောဒေသတွေမှာဒလေးရှိပါတယ်အဲ့ဒါတော့ဗာလဲဆိုလို့ရှိရင်အတုပအိမ်မှာဖဲရကြတာဖြစ်ပါတယ်အဲ့တော့အတုပအိမ်မှာဖဲရကြတယ်ဆိုတဲ့နေရာမှာဒီလာတာနှမျိုးဖြစ်ပါတယ်တစ်မျိုးကတော့မိသားစုအပေါ်မှာစာနာတဲ့စိတ်နဲ့အကူအညီပေးဖို့လာတဲ့လူကတစ်မျိုးဖြစ်ပြီးတော့နောက်တစ်ခုကတော့သူ့အကျိုးစီးပွားအတွက်သူဖဲရိုက်ဖို့လာတာဖြစ်ပါတယ်ဆိုတော့ကျွန်တော်နိုင်ငံတကာမှာလဲကျွန်တော်တို့အဲ့ဒီလိုနှစ်ခုကိုတော့ကျွန်တော်ကိုယ်ကိုယ်ပြောင်းမြင်တာဖြစ်ပါတယ်ကျွန်တော်တိုင်းပြည်ကဆစ်ဖြစ်ပြီးဒုက္ခရောက်နေတယ်ဒုက္ခရောက်နေတဲ့ကျွန်တော်တိုင်းပြည်မှာမိမိတို့ရဲ့သက်ဆိုင်ရာအကျိုးစီးပွားတွေလာရှာနေတဲ့လူတွေရှိသလိုပဲအခုဒီနေ့ဆွေးနွေးပွဲမှာပါဝင်တက်ရောက်ပေးကြတဲ့ကျွန်တော်တို့ညီကိုမောင်နှမတွေလို့နိုင်ငံတကာမိတ်ဆွေတွေလို့ကျွန်တော်တို့စာနာစိတ်နဲ့အကူအညီပေးဖို့အတွက်ကိုပြင်ဆင်နေကြတာဟုတ်လည်းပဲဒါလည်းဒီလိုနိုင်ငံတကာမိတ်ဆွေတွေရှိတယ်ဆိုတော့လည်း
ကျွန်တော်အမ်တန်ဝန်တာအားရကျွန်တော်ပြောချင်ပါတယ်ဆက်လက်ပြီးမြန်မာနိုင်ငံအရေးကိုအစိုးရများနဲ့ဥရောပသမဂ္ဂဘယ်လိုပူးပေါင်းဆောင်ရွက်တင်တယ်လဲဆိုတဲ့အခြေအနေအီတလီနိုင်ငံရဲ့ပူးပေါင်းပါဝင်မှုအခြေအနေစတာတွေကိုဆွေးနွေးသွားကြပါတယ်ခင်ဗျာကျွန်တော်တင်အောင်ခိုင်ပါဒီသတင်းကိုဘန်ကောက်မြို့ကနေစူးစီးတင်ပြခဲ့တာပါ